ဒုလဆနေနေကကမ္ဘာလုံးဆိုင်ရာမြန်မာနွေဦးတော်လှန်ရေးလှုပ်ရှားမှုDMSRGlobal မြန်မာစပင်းရီဗော်လူရှင်းကိုနယ်သားလယ်နိုင်ငံတရုတ်မြို့မှာပြုလုပ်ခဲ့ပါတယ်ဒီလှုပ်ရှားမှုမှာတော့ဖန်ဆီးခံသူတွေချက်ချင်းပြန်လှုပ်ပေးဖို့မြို့သားညီညွတ်ရေးအစိုးရကိုနယ်သားလယ်နိုင်ငံကအတိမတ်ပြုပေးဖို့နဲ့မြန်မာနိုင်ငံမှာအကြမ်းဖက်ခံရတဲ့အခြေအနေကိုကမ္ဘာကတည်ဖို့ပြုလုပ်ခဲ့တာလို့ဆိ
ခဲ့တာဖြစ်ပါတယ်ကျွန်တော်နာမည်တောကလူပါဒီနေ့ကျွန်တော်တို့ဆန္ဒပြပွဲမှာလှုပ်တာဟိုအားလုံးကဟိုနိုင်ငံပေါင်း27နိုင်ငံပြီးတော့လဲ48ဟိုမြို့ကနေဟိုနေလှုပ်နေကြတယ်ဒီလိုရှောင်းမှုမှာနေသားနိုင်ငံသားတွေလည်းပူးပေါင်းပါဝင်ခဲ့ကြပြီးတော့ဘာသာပေါင်းစုံဆူတောင်းတာနဲ့ကျူချော်တန်းနေတဲ့အတူကဘာမကြည့်ဘူးချင်းတီဆိုခဲ့ကြအောင်သိရှိရပါတယ်ခင်ဗျအခုဒီနေ့ကျမတို့네덜란드နိုင်ငံမှာရောက်ရှိနေကြတော့တိုင်းသားတိုင်းသူတွေအကုန်လုံးစုပေါင်း၍ဒီ NUG ကိုထောက်ခံတဲ့ဒီဗမာပြည်စစ်အစိုးရကိုမလိုလားတော့ကြောင့်ဆန္ဒဖော်ထုတ်ရခြင်းမှာဒီနေ့ပြန်လေးကျမတို့ဒီ네덜란드ရဲ့ဒုတိယဒီခုံရုံးပေါ့နော်ခုံရုံးရှိမှာကျမတို့လာရောက်ပြီးတော့ဆန္ဒဖော်ထုတ်ရခြင်းဖြစ်တယ်ဒီနေ့ဒီမှာရောက်ရှိတဲ့လူတွေအားလုံးကဒီမတရားဖန်စီချုပ်နှုံထားတော့ဒီကိုမောင်နှမတွေဒီအပြစ်မဲ့ပြည်သူပြည်သားတွေကိုညှဉ်းပန်းနှိပ်စက်တဲ့တပ်ဖြတ်တဲ့အရာတွေကိုကျမတို့တွေမလိုလားတော့တဲ့ကြောင့်တကဘာကလည်းတည်အောင်ကျမတို့လာချပြဖို့ကျမတို့လာရချင်းဖြစ်တယ်တကဘာကလည်းအကုန်လုံးမြင်ပြီးတော့ဗောနော်ဒီအရာလေးမြင်တွေ့ပြီးတော့မှအမြန်ဆုံးတို့တွေတကယ်ပဲအေးအေးယူပေးဖို့ဆောင်ရွက်ပေးဖို့ကူညီပေးဖို့အတွက်ကျမတို့ဒီနေ့ကနေလာတောင်းဆိုရချင်းဖြစ်ပါတယ်ကျမနာမည်ကတော့မိုင်းရပါ